อุมายิกินซาไม่ผิดอ๋อเนาะอะเย่เนี่ยเสลิกดูอะไรช่องมั้ยอสีไอ้เส้นนี่นาวอตาเมียๆซ่าราดิอะกินนี่ยันเซ้งบาราดิช่อมั้ยอะหมิ่นแท้เมียๆบาราดิซ่ามั้ยเลจิงงานมันมันลุ้มมั้ยนาวมิ้วๆชื่อเดดูดิสาเสียงวันเนี่ยมันมันจำมั้ยနောက်အရေးကြီးတာဥမာကြီးကင်ဆာကိုတကဘာလုံးကလက်ခံထားတော့အသက်50ပြည့်လို့ရှိရင်ဥမာကြီးမှန်မြောင်းကိုကြည့်ပြအောင်ကြည့်ကြပါကြည့်ပြီးတော့အသဘောတွေ့ရင်ဖြတ်ပလိုက်ပါဘောနော်ဒီအချင်းချုပ်ဆိုနောက်သိပ်မကြံတော့ပါဘူးနှစ်ခုသုံးခုလောက်ပြီးပါပြီနံပါတ်1ကဒီမှုတက်တဲ့အစားတောက်တွေရှောင်ပါလက်လက်ဆက်ဆက်ဖြစ်တာတွေပဲစားပါနောက်ကျွန်တော်တို့ရှိမှာမှုတက်တဲ့အစားတောက်တွေတော်တော်များတယ်နော်ကျွန်တော်တို့ကအဲ့အချင်းဖောက်ထားတာမှုတက်တာတွေဒါအစားများတယ်အဲ့ဒါရှောင်သေးတယ်နဲအသီးနှံဟင်းသီးဟင်းရွက်ကိုများများစားရင်ကင်ဆာကိုတော်တော်များကာကွယ်နိုင်တယ်ဖြစ်နိုင်လို့ရှိရင်နေ့စဉ်လေ့ကျင့်ခန်းတစ်ခုလုပ်ပါဘောနော်အခုပူတဲ့ရာဆိုတော့လုပ်ဖို့တော့ခက်လာတယ်တက်နိုင်သလောက်15မိနစ်လောက်လေ့ကျင့်ခန်းလုပ်နိုင်ရင်ပိုကောင်းတယ်အငန်ကိုတက်နိုင်သလောက်လျှော့စားပါကင်ဆာကိုလည်းကာကွယ်တယ်သွေးတို့လည်းကာကွယ်တယ်အငန်ကခနာကိုတက်များလို့ရှိရင်မကောင်းပါဘူးကျွန်တော်တို့ကတော့အငန်ကိုတော်တော်များများအစားများကြနောက်ကွန်းစားတဲ့အခါကျတော့ပူဆိုးတာလေဟင်းနေအကုန်လုံးကပေါ့တယ်လို့ထင်တယ်ပေါ့တယ်ထင်တော့အငန်ကြီးထက်ထည့်တယ်အရင်ငန်လာတော့နော်စချက်တည်းကအိမ်မှာအကျင့်လုပ်ထားလို့ရှိရင်အငန်ကိုလျှော့ထားရင်ကလေးတွေလည်းအငန်ကိုသိမစားတော့ဘူးကိုကိုတိုင်ကလည်းထပ်ပြီးတော့ပေါ်လို့ဆိုပြီးတော့အငန်နေထပ်မထင်နေပါဘောနော်။နောက်တာရှိခံနဲ့အစားတောက်တွေတက်နိုင်ရှောင်ပါဘောနော်။အဲကျွန်တော်တို့အစားများတာတော့ငချောက်တို့ပစွန်ချောက်တို့အဲ့ဒါတွေတာရှိခံကိုလုပ်တဲ့ဟာတွေနော်။နောက်နိုင်ငံသားအသွင်းလာတဲ့တာရှိခံတဲ့ဟာတွေအဲ့ဒါတွေရှောင်ရင်ကောင်းတယ်။ဆေးလေးနဲ့ကွန်းရစားတဲ့အကျင့်ကိုကျွန်တော်တို့ဖြတ်ရမယ်။အရက်ကိုအများကြီးတောင်းရင်အရက်ကိုဖြတ်ရမယ်။နောက်မိခင်ထားတဲ့အစားတောက်တွေကိုမစားပါနဲ့။အဲ့ဒါတွေတက်နိုင်တော့ရှောင်ဖို့လိုပါတယ်။နောက်အဆိုင်ပိုးတွေ့တယ်ဆိုရင်စောစီးကုလိုက်ပါ။အဆိုင်ပိုးမကုဘဲနဲ့မထားပါနဲ့။အဲ့ဒါဆိုရင်အဆိုင်ကင်ဆာကိုကာကွယ်နိုင်တယ်။ဥမာကြီးတို့အဆိုင်တို့စစ်လို့အစဘူတွေ့လို့ရှိရင်ဖြတ်ပလိုက်ပါဖြတ်တယ်လို့ရှိရင်ကင်ဆာကို60ရာခိုင်နှုန်းတော့ထိကာကွယ်ပေးနိုင်ပါတယ်အဝမလွန်အောင်သတိထားပါခန္ဓာကိုယ်ပိန်နာပြဿနာမရှိဘူးဝါလို့ရှိရင်ယောဂမျိုးစုံဖြစ်နိုင်တယ်နော်နောက်အသက်50ပြည့်လို့ရှိရင်ဥမာကြီးကိုစစ်ပါအဆိုင်ကတော့တချို့ကအသက်40ကိုစစ်ပါလို့ပြောတယ်တချို့ကအသက်45လို့စစ်ပါလို့ပြောတယ်တချို့နိုင်ငံက60ကိုစစ်ပါလို့ပြောတယ်ကိုတက်နိုင်တဲ့ငွေကြေးအခက်အခဲမရှိဘူးဆိုရင်အသက်40လောက်မှအဆိုင်ကိုစပြီးတော့စစ်ပါနောက်တစ်ခုကမျိုးရိုးရှိရင်စောစီးစစ်ပါယူယူထဲမှာရှိလို့ရှိရင်စောစီးစစ်ပါသွေးစစ်ခြင်းအပြင်တော့ကင်ဆာကိုကျွန်တော်သိချာမသိနိုင်ဘူးအဲ့ဒါတွေကကျွန်တော်တို့တန်လျာပဲများစီနိုင်တယ်ယောဂရှာရတာပို့ပြီးတော့ခက်တယ်သွေးစစ်ခြင်းအပြင်ကင်ဆာကိုသိချာမသိနိုင်ဘူးနောက်စိုးစေးပါတဲ့အစားအသောက်တွေမလတ်တဲ့အစားအသောက်တွေကိုရှောင်ပါနောက်တစ်ခုကတော့ဒီဂျပန်လူမျိုးတွေအသက်ရှိတာကင်ဆာဖြစ်နေတာငါးကိုစားတာပေါ့နော်ငါးများများစားတာလေဒီကျန်းမာရေးအတွက်ကောင်းတယ်ကင်ဆာကိုကာကွယ်နိုင်တယ်နော်red meat တွေကိုတန်းတန်းသောက်ရှောင်ရင်ကောင်းတယ်။ဥမာခြေလေးချောင်းသားတွေပေါ့။ဒီမှာတော်တော်များများခြေလေးချောင်းမစားကြတော့ဘူး။ red meat တွေစားတာများလို့ရှိရင်အဲကင်ဆာဖြစ်များတယ်။ဒါပေမဲ့ကောင်းတာကြတော့လေ protein ကအဲ့မှာအများကြီးပါတယ်။အဲ့တော့ဘယ်ဟာဖြစ်ဖြစ်အဲအကောင်းတဲ့အစိုးတွန်တွဲနေတာပေါ့နော်။အဲ့တော့ကျွန်တော်တို့ဗမာစကားပုံလည်းရှိတယ်။အစာလည်းစေးတဲ့အစာပေါ့နော်။အဲ့တော့အစာတောက်ထဲမှာခုနအမြင်ပါတဲ့ဟာတွေအသီးအနှံတွေကလည်းဒါကျွန်တော်တို့စေးပဲပေါ့နော်။နောက်က fiber ပါတဲ့ဟာတွေဒါတွေလည်းကျွန်တော်တို့ဝင်းမချုပ်အောင်လုပ်ပေးတယ်။ကင်ဆာလည်းကာကွယ်တယ်။ဒါမဲ့လေတန်စီလုံပြီးပေါ့နော်အများကြီးစားတော့လေအမြင်နေအများကြီးစားတော့လေခိုက်ပွားလာတယ်အစာမကြည့်တော့ဘူးအသားတွေအများကြီးစားတဲ့ခါကျတော့ဝင်းချုပ်လာတယ်နောက်အငန်ကိုမတရားလျှော့တော့လေအငန်တက်တွေအရန်ကြာသွားပြီးတဲ့ခါကျတော့နေလို့မကောင်းတော့ဘူးအငန်ကိုအများကြီးစားတဲ့ခါကျတော့လေသွေးတူးတယ်ကင်ဆာဖြစ်တယ်အဲ့တော့အကုန်လုံးကိုကျွန်တော်တို့ချင့်ငိမ်ပြီးတော့ပေါ့နော်အလေအလတ်လမ်းစဉ်ပဲအစားအသောက်ကိုပြုစိုက်မယ်လက်လက်ဆက်စားမယ်တင့်တင့်တာပဲစားမယ်နောက်တကယ့်ကိုသိပ်ပန်နေကြမဟုတ်ဘဲနဲ့ဟိုအွန်လိုင်းမှာကြော်ညာနေတဲ့ဟာ Facebook မှာကြော်ညာနေတဲ့ဟာကိုချင်းချင်းပြီးမှယုံကြည်ခြင်းတယ်။တချို့ကအဲ့ဒါလေးပြောလိုက်ပြီဆိုရင်ဒီအစားတောက်ဆိုင်ရေပိုကောင်းတယ်ဆိုတော့ပြန်ပြီးတော့ internet ထဲမှာရှာကြည့်လို့ရပါတယ်။ဒီအစားတောက်ကတကယ်ရောကောင်းတာလားတကယ်ရောအကျိုးရှိတာလားတကယ်အကျိုးရှိတဲ့ဟာမျိုးမှပဲစားသိချင်ပါတယ်။အဲတပွဲတို့တွေသူများပြောတာတွေနောက်တစ်ခါသိပ်ပန်နီးကြအထောက်ထားမရှိတဲ့ဟာတွေကိုရှောင်သိချင်ပါတယ်။အဲ့လိုရှောင်လို့ရှိရင်အဲကျွန်တော်တို့အစာရင်ဦးလမ်းကြောင်းယောဂါကင်ဆာတွေကင်းဝေးမယ်အသက်ရှိရှိနေရမယ်။နောက်အစာရင်ဦးလမ်းကြောင်းဖြစ်တဲ့ယောဂါတွေကိုစောစီးကုသနိုင်မှာပေါ့အဲ့တော့တန်စီလွန်ပြီးအစာလဲစီစီလဲအစာဆိုတော့ကျင့်သုံးရင်းနဲ့ဒီနေ့အချိန်ပေးပြီးနားထောင်နေသူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ် C-Firm Caring for Wellbeing